တေးတန်ရှင်ဝီလျံအောင်ရဲ့အနုပညာသမားလေးကျွန်တော်တေးစီရစ်တက်ထွက်ရှိလာတဲ့အကြောင်းမှာဒီကြောင်းပြေဆုံးမှုတော့ MCN သတင်းတောက်အေးမြက်ရဲ့တင်ဆက်မှုကနေတွေ့မြင်ရမှာဖြစ်ပါတယ်ရှင်။ဒီတေးရပါကကျွန်တော် Audio CD မဟုတ်ပဲနဲ့ DVD ခရာအိုကေအပိုင်းတေးတန့်ရှင်ဝီလျံအောင်ရဲ့မြန်မာတန်ဆင်သချင်းတွေကိုခန်းစားသိဆိုထားတဲ့အနုပညာသမားလေးကျွန်တော်အမိရှိတဲ့ DVD ကာရာအိုကေထွက်ရှိလာပြီဖြစ်ပါတယ်။ဒီခွေမှာသချင်း၁၂ပုဒ်ပါဝင်တာဖြစ်ပြီးအချစ်သချင်းတွေကိုမြန်မာတန်ဆင်အေးအေးလေးတွေနဲ့ပေါင်းဆက်သိဆိုထားတာပါ။ဟောဒီတန်တေးလေးရတော့ဒါအားလုံးကျွန်တော်စီစဉ်ထားတဲ့မှာဒန်နာရီသချင်းလေးတွေပါရဲဆိုဒန်နာရီပေးဖို့အစီအစဉ်မှာဒါမှမဟုတ်ဟောအကောင်လုံးအနုပညာတွေကတော့ဒန်နာရီလေးတွေပေးကြတာအများကြီးဆိုတော့ကျွန်တော်ကလည်းစမ်းတဲ့လေးလည်းပေါ့။ကိုပိုင်သက်ကျော်ရေကိုရှင်ကြီးမင်းရေကျွန်တော်ရေကိုနိုင်မျိုးရေကိုဆိုင်နဲ့အောင်တိုင်းနေပြီးတော့အနုပညာသမားလေးကျွန်တော်လေးကိုဒါပေးခဲ့ပါတယ်ဟုတ်ပါဘူးအနုပညာသမားကိုကျွန်တော်ဆိုရဲ PC ဘက်ဆက်ပေါ်မှာဒီခွေမှာတော့နေထွန်းဦးပန်းတနော်ဇေယာနိုင်နေဇော်သူဟိန်းတို့ကသချင်းတွေကိုရေးဖွဲ့ပေးထားတာပါလိုအပ်တဲ့ရိုက်ကူးမှုတွေကိုတော့မြန်မာနိုင်ငံရဲ့နေရာအနှံ့မှာတွားရောက်ရိုက်ကူးထားတာလည်းဖြစ်ပါတယ်ဆိုင်သမားတယောက်ဖြင့်အနုပညာလောကအထည်ကိုစတင်ဝင်ရောက်လာတဲ့တေးတန့်ရှင်ဝီလျံအောင်ဟာနောက်ထွက်လာမယ့်အခွေတွေမှာလည်းကိုရိုင်းဆိုင်တီကသချင်းတွေကိုတည်ဆူသွားဖို့ရှိနေတာလည်းဖြစ်ပါတယ်။ဒါကကြိုးစားမှာပေါ့နော်။ကိုတူတက်ဖို့တော့ကြိုးစားမယ်။ဒါမှနောက်ခွေမှာဆိုလို့ရှိရင်ကျွန်တော်ကစိုင်းဝန်းကိုလူတွေလူငယ်တွေကအထူးသဖြင့်လူငယ်တွေကြည့်ရပါတော့။မြန်မာစိုင်းဝန်းကြည့်လို့ရှိရင်အလောင်းပြောင်ညရယ်ပေါ့နော်။အဲ့လိုမျိုးဒါဒီခေတ်ကအဲ့လိုမျိုးပေါ့။ဒါကိုကမြန်မာစိုင်းဝန်းအထက်ကဆိုတော့မြန်မာလူမျိုးတယောက်နဲ့ဒီစိုင်းဝန်းကနိုင်ငံသားတွေကဒါလေ့လာနေရတဲ့အတွက်အဲ့မြန်မာစိုင်းဝန်းကလေခင်ဗျာအညီလုပ်လို့ရဆရာလေးတို့ကနောက်မှကျွန်တော်အားလုံးလုပ်ဖို့အတွက်အများကြီးစဉ်းစားပါတယ်ဒီခွေကိုဒဆန် Music Production ကနေအော်တိုဝါလာ26ရင်းကမြန်မာနိုင်ငံတနိုင်ငံလုံးကိုဖြန့်ချိခဲ့တာပဲဖြစ်ပါတယ်ရှင်